အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ London A1D channel ကနေပြီးတော့ဒီကမိတ်ဆွေပေါင်းတဲ့အားလုံးတို့ကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်တင်ဆက်မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့တွေဒီပေါ့နော်ဒီ Facebook မှာပေါ့နော်ကိုကြိုက်နှစ်သက်တဲ့ post တစ်ခုခုကို only me friend public နဲ့ပေါ့နော်တစ်ခုဖြစ်ဖြစ်ကျွန်တော်တို့ share လိုက်တယ်အဲ့ဒီ share လိုက်တဲ့အခါမှာပေါ့နော်ကျွန်တော်တို့ရဲ့ wall ထဲမှာshare post တွေပေါ့နော်တစ်ဖြည်းဖြည်းနဲ့များလာလိမ့်မယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်အကြောင်းတစုံတရာအကြောင်းကျွန်တော်တို့ဒီ post တွေကိုဖြတ်မယ်ဆိုရင်ကျွန်တော်တို့တစ်ခုချင်းစီမဖြတ်ဖက်နဲ့ပေါ့နော်တစုတစည်းတဲ့ကျွန်တော်ဖြတ်လို့ရမယ်နီလာလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီနီလာလေးကိုတချို့သိပြီးတဲ့အကူအမတွေရှိသလိုမသိရသေးတဲ့အကူအမတွေရှိတဲ့အတွက်ကျွန်တော်ကနေပြီးတော့ပြန်လည်တင်ဆက်မျှဝေပေးခြင်းဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမပြောခင်မှာကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဗီဒီယိုတွေအသစ်တင်နိုင်နေသိအောင်ဘေးနားကခေါင်းလုံးလေးကိုနှိပ်ပြီးကြကြပါဦးခင်ဗျာကဲအဲ့ဆိုရင်ကျွန်တော်တို့ဒီအကြောင်းအရာရှိကိုကျွန်တော်တို့ကြွားရအောင်အရင်ဆုံးကျွန်တော်တို့ internet line လေးဖွင့်ရပါမယ် internet line လေးဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီဟိုတုံးနေကြ VPN လေးနဲ့ချိတ်ဆက်လိုက်ပါချိတ်ဆက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ Facebook APP ရဲ့ဝင်လိုက်ပါ Facebook APP ရဲ့ရောက်သွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီ raw ရဲ့ဝင်လိုက်ပါနော် raw ရဲ့ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့ setting ပုံစံလေးနဲ့ပင်နေရန်ပုံစံလေးရှိရပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်ပါနော်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဘေးနားမှာရှိတဲ့ဒီပါမှာပေါ့အကွက်ကလေးပေါ့နော်အမဲရောင်နဲ့အထဲမှာအကွက်ကလေးရှိပါတယ်စဝိုင်းပုံစံလေးအဲ့နေရာလေးကိုကျွန်တော်တို့ဆက်လက်ပေးလိုက်ပေါ့နော်တစ်ခုချင်းစီကိုတစုတစည်းတဲ့ဒါမှမဟုတ်ဒီလိုတစုတစည်းတဲ့ဖြတ်ဘက်နဲ့ကျွန်တော်တီးတန့်ဖြတ်လို့လည်းရပါတယ်အဲ့ဒါကဘာလဲဆိုတော့ကိုပေါ့နော်ဒီ post တွေကို share တဲ့အခါမှာ only me နဲ့ share တာလည်းရှိမယ် public နဲ့ share တာရှိမယ်ပြီးတော့ friend တွေနဲ့ share တာလည်းရှိမယ်အဲ့ကြောင့်မို့ကိုကဒီ friend တွေနဲ့ပဲ share တဲ့ post တွေကိုပဲကျွန်တော်တို့တီးတန့်ဖြတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ filter ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါ filter ဆိုတဲ့နေရာလေးကိုနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ all post ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ friend အနေနဲ့ပဲ share ထားတဲ့ post တွေပဲဖြတ်မယ်ဆိုရင်တော့ဒီ friends ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒိုင်းကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ friend အနေနဲ့ share ထားတဲ့ post တွေလိုပဲရွေးပြီးတော့ဒါကျွန်တော်တို့ select ပေးပြီးတော့ဒီ delete ဆိုတဲ့နေရာလေးတွေကိုနှိပ်ပြီးတော့ဒီမှာ delete post ဆိုပြီးတော့ကျွန်တော်တို့ delete post ဆိုပြီးတော့ကျွန်တော်တို့ဖြတ်လို့ရပါတယ်ညောအားလုံးပဲဒီနည်းလမ်းလေးကိုကြည့်ရှုရှိအားဖြင့်အဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ